ဘူးတင်မဲ့တင်ငင်းသားတော့ဆင်းမဲ့ဆော်ဝဲကျော်လို့ရှင်းတင်ငင်းသားပဲဖြစ်ပါတယ်။ license number တွေ serial number တွေရိုက်ထည့်ရမလို့ပဲ ਨੇ okay agree install next စတဲ့ button လေးတွေပဲနှိပ်ပြီးတော့လွယ်ကူရိုးရှင်းစွာတွင်းသွားရမှာပဲ။ဒါတော့ free software တွေမှာသုံးရပါတယ်။ကျွန်တော် free software တွေ install လုပ်တဲ့အခါဒီနည်းလမ်းနဲ့အများဆုံး install လုပ်ပေးရပါတယ်။အခု simple နည်းနဲ့ install လုပ်ရမယ့် software ကတော့ showbiz DVD software ပဲဖြစ်ပါတယ်။အခု software ကို install လုပ်ဖို့အတွက် install CD ကို CD drive ထဲကိုထည့်ပါ။ပြီးရင် main computer ကိုဖွင့်ပါမယ်။ပြီးရင် CD drive ကိုဖွင့်ပါ showbiz DVD software တွေ install လုပ်ဖို့အတွက် serial file ကို run ပေးရမှာမယ်။ serial ဆိုတဲ့ file တွေကို double click နဲ့ပြီးတော့ run ပေးရမှာ။ကျွန်တော် language ကတော့အင်္ဂလိပ်နဲ့ပဲသုံးမှာဖြစ်တဲ့ English ကိုပဲယူတာ။ Okay okay နိုင်ပါမယ်။ကျွန်တော်ရှေ့ဆက်ပြီးလှုပ်ဆောင်နိုင်မှုအတွက် next ကိုနှိပ်ပါ license agreement နဲ့သဘောတူကြအောင် yes ကိုနှိပ်ပါမယ်ပြီးရင်ဒီ software ကိုဘယ်မှာသိမ်းမှလဲပေါ့ကျွန်တော်ဘယ်မှာ install လုပ်ထားမှလဲဆိုတော့လမ်းကြောင်းရွေးပေးရပါမယ်ဟိုသူ့ငွေ default အတိုင်းပဲကျွန်တော် CA program file ထဲမှာပဲထားပါမယ်အဲ့အတွက် next ကိုနှိပ်ပါသူ့ရဲ့ program file မှာနေရာယူမဲ့ program name ရိုက်ထည့်ပေးရမှာကျွန်တော်သူ့ငွေ default အတိုင်းပဲထားပြီးတော့ next ကိုနှိပ်ပါဒါဆိုရင် showbiz software ကိုစတင် install လုပ်နေပါပြီသူလိုအပ်တဲ့ file တွေကိုကွန်ပျူတာထဲကိုကူးထည့်နေပါလိမ့်မယ်ဒီအချိန်မှာအချိန် GitHub များစောင့်ထားပါလားပြန် finish ကိုနှိပ်ပါ။ဒါဆိုရင်တော့ software ကကွန်ပျူတာထဲကို install လုပ်ပြီးဖြစ်ပါတယ်။ CD drive ကိုပြန်ပိတ်လိုက်ပါ။ကျွန်တော် install လုပ်ခဲ့တဲ့ software ကွန်ပျူတာထဲကိုကြောင်မြောင်တည်အောင်စစ်ကြည့်ပါမယ်။ step button နှိပ်ပါ။ program file နဲ့ program file နဲ့မှကျွန်တော်တွေ့ပါပြီ။ asoc ကထုတ်တဲ့ asoc showbiz DVD ဆိုတာတွေ့ရပါတယ်။ဒါကျွန်တော် install လုပ်ခဲ့တဲ့ software ပါ။ဒါကွန်ပျူတာထဲကိုရောက်နေပါတယ်။ဟိုဒီ software ကိုဖွင့်ကြည့်ပါမယ်။ showbiz DVD ကို click နဲ့ပြီးတော့ဖွင့်ပေးပါ။ဒါ software ဖွင့်လာပါပြီ။ဟိုကျွန်တော်စတင်အသုံးပြုလို့ရပါပြီ။ဒါတော့ simple software installation နည်းလမ်းနဲ့တွင်တဲ့ software ပါ။